အမေသင်္ကာဝေမြတ်အားလုံးမင်္ဂလာပါဒီညကျွန်တော်ပဋိညင်းဆိုတဲ့အရာလေးကိုငငယ်စီစဉ်ဖို့ရခင်နိုးစော်ခြင်းခံရတယ်ပဋိညင်းဆိုတဲ့စကားလုံးကဒီဓမ္မသစ်စီမံကိန်းမှာအရေးကြီးဆုံးအထက်မှာပါတယ်နော်အရေးကြီးဆုံးအထက်မှာပါတယ်ဆိုတော့ in Christ Christor night ဆိုတဲ့စကားလုံးဟာလည်းအရေးကြီးလို့ဖျားကိုပိုးခွက်ခြင်းဆိုတော့အရေးကြီးတယ်လို့ပဋိညင်းဆိုတဲ့စကားလုံးကလည်းတိတ်အရေးကြီးပါတယ်ကျွန်တော်ဒီမှာရှိသောညီကိုမောင်မတွေပဋိညင်ပဋိညင်တော့ကြားတော့ကြားဘူးတယ်ဒါပေမဲ့ပဋိညင်ဆိုတဲ့စကားလုံးကိုဒီညာအသေးစိတ်အတူကမိန်းကလေးတွေမေးပြီးတော့ဆင်ခြင်စသုံးဖို့ဖြစ်ပါတယ်နော်ဆိုတော့နေ့တိုင်းကြော်ဖြတ်နေရတဲ့တက်တာတွေမှာပဋိညင်ပဋိညင်ပဋိညင်ဆိုတဲ့စကားလုံးကမဖြစ်မနေကိုအလင်းဖွင့်ပြခြင်းခံစားရပြီးတော့အသက်တာထဲမှာအာရှင်းရှင်းလင်းလင်းနားလည်သဘောပေါက်လို့တော့ပေါ့နော်ဆိုတော့ဒီညာအဲ့ဒါလေးကိုအတူတူကလေ့လာသွားဖို့ဖြစ်ပါတယ်လို့เนาะဆိုတော့ပရိညင်လို့ပြောတဲ့ခါမှာအာမေခွန်းနေအရင်ဆုံးကျွန်တော်ဖတ်သွားကြည့်မယ်เนาะပြီးမှအတူတူကစာသုံးရင်းနဲ့အာပြန်ပြီးတော့အာမွေ့လျော်ကြတာပေါ့ပရိညင်ဆိုတာဘာလဲတဲ့เนาะမေခွန်းနံပါတ်1ပရိညင်ဆိုတာဘာလဲပြီးရင်နံပါတ်2ကဘုရားသခင်ကလူနဲ့ဘာကြောင့်ပရိညင်လာဖွဲ့ရတယ်လဲဘုရားသခင်ကလူကိုဘာရှင်ဘုရားသခင်ကလူကိုဘယ်လောက်ချစ်တယ်လဲဘုရားသခင်ကလူကိုဘာဖြစ်စေချင်တယ်လဲဘုရားကလူကိုဘယ်လိုဖြစ်စေမလဲဘုရားကလူနဲ့ပဋိညင်မဖွဲ့လျင်ဘာမဖြစ်ဘူးလဲပဋိညင်ဟောင်းဆိုတာဘယ်တော့ကလဲပဋိညင်သစ်ဆိုတာဘယ်တော့ကစတယ်လဲပဋိညင်ဟောင်းနဲ့ပဋိညင်သစ်ဘာကွာတယ်လဲဘာကြောင့်ပဋိညင်သစ်ကိုဘုရားလုတ်တယ်လဲဘာကြောင့်ပဋိညင်ဟောင်းပြက်ရတယ်လဲဘာဘယ်သူကြောင့်ပြက်ရတယ်လဲပဋိညင်သစ်ကိုနောက်တစ်မျိုးဘယ်လိုခေါ်တယ်လဲပဋိညင်တစ်တီဘယ်လောက်ကြာတီမလဲဖယားသခင်ကလူနဲ့ပေါင်းလျင်ဘယ်လိုပေါင်းတယ်လဲဒီလေအဲ့မေကုန်းလေးလေကျွန်တော်အဲ့ပဋိညင်ရဲ့အကြောင်းကိုဖတ်ရပြီးတော့ဟာပဋိညင်ပဋိညင်ပဋိညင်ဘာလို့ဒီလောက်တော့ထက်များရလဲဆိုတော့မှအဲ့ဒါကိုတေချာဖတ်ရတဲ့ခါမှာဩပဋိညင်ဆိုတာတိတ်အရေးကြီးပါလားဆိုတော့ကြွေးမွေးချင်းခံရတယ်ကျွန်တော်ဒီနေ့ဆင်ခြင်နေတဲ့ခါမှာတညာနေလုံးအဲ့ဒါဆင်ခြင်နေတဲ့ခါမှာဩဖယားသခင်ဒီစကားလုံးအဖြစ်ကြွေးမွေးလို့ကိုရောကိုယေရှုတင်ပါတယ်နော်ဆိုတော့ကျွန်တော်တို့ကိုယ်ကလည်းပြန်ပြီးတော့လေ့လာပါအားပြန်ပြီးတော့အစီအစာချေပေါ့နော်ခုဒီညတော့ရတဲ့လောက်တော့ဒီလောက်တော့ကျွန်တော်တို့ပရိညင်နဲ့ပတ်သက်တဲ့အရာကိုဒီကအာစာသုံးသွားကြမှာဖြစ်တယ်ဒါဆိုရင်မေခွန်းနံပါတ်1ပရိညင်ဆိုတာဘာလဲအာမင်ပရိညင်ဆိုတာဘာလဲလို့ပြောရင်ဘယ်လိုဖြေကြမလဲပရိညင်ဆိုတာပရိညင်ပေါ့လို့လွယ်လွယ်ဖြေလိုက်ရင်တော့ရှင်းတာပေါ့နော်ပရိညင်ဆိုတာပရိညင်ပေါ့ဟုတ်တယ်အခုပရိညင်လို့ပြောရင်ကျွန်တော်တို့လူတွေတိထားတဲ့စာချုပ်တွေလေအိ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 စာချုပ်တွေကိုလည်းပရိညင်လို့ခေါ်ကြတာကိုပရိညင်ပြုထားတယ်ဗျာညာတော့အလွယ်တော့သုံးကြတာတကယ်တော့အာနားလဲအောင်ဥပမာပေးရင်လည်းတချို့ဟာတွေကလွဲသွားတတ်တယ်ပရိညင်ဆိုတာကတကယ်တော့အဓိကဟာဘာလဲဆိုတော့ဖျားနဲ့လူအပြန်အလှန်တည်ခြင်းတဲ့เนาะဆိုတော့ဒါဒီစာအုပ်ကကြော်လေးပြမပါလဲဆိုတော့ဟိုဖျားခင်ရဲ့9ရက်ဆိုတဲ့စာအုပ်လေဖျားခင်ရဲ့9ရက်ဆိုတဲ့စာအုပ်ထဲမှာနောက်မှာမေခွန်းနေရှိတယ်အဲ့မေခွန်းတွေကအများကြီးပဲ23ခုရှိတဲ့ထဲမှာကျွန်တော်ည18ခုလောက်ကိုပဲအစီအစဉ်မှုဖြစ်တယ်အဲ့ဒါတွေကိုဖြေရင်းဖြေနေမှာကျွန်တော်တို့လည်းအလင်းရလာတယ်လို့အသက်တာတွေမှာဒီဆောက်ချာလည်းဖြစ်လို့ညီကိုတို့ပြန်စီစဉ်တာဖြစ်တယ်လို့ပဋိညင်ဆိုတာဘာလဲဆိုတော့ဖျားနဲ့လူအပြန်အလှန်เนาะအဲ့ဒီစကားအဓိကဘာချုပ်ပြောလဲဆိုတော့အပြန်အလှန်ဆိုတဲ့စကားလုံးကိုယူရမှာအပြန်အလှန်ပေါ့သူကအပြန်အလှန်တည်တယ်အပြန်အလှန်ချစ်တယ်အပြန်အလှန်နေတယ်အပြန်အလန်ဆိုပြီးတော့မှခဏခဏအဲ့အပြန်အလန်အပြန်အလန်ကိုထည့်သွင်းရတယ်เนาะအဲ့ဒါပဋိညင်ဆိုဒီမှာတဲ့ဖျားနဲ့လူအပြန်အလန်တိကျွမ်းတယ်အပြန်အလန်သဘောတူတယ်အပြန်အလန်လက်ခံတယ်အပြန်အလန်ခွင့်ပြုတယ်အပြန်အလန်တည်တယ်အပြန်အလန်တူးနိုင်တူးတယ်အပြန်အလန်ပိုင်ခြင်းဖြစ်တယ်တဲ့အဲ့ဒါကိုပဋိညင်လို့ခေါ်တယ်ဆိုတော့ပဋိညင်ဆိုတဲ့စကားလုံးကိုကျွန်တော်တို့ကလေဟိုလွယ်လွယ်လေးနဲ့ပဲဩပဋိညင်ဆိုတာစာချုပ်ဆိုတော့အဲ့ဒါလောက်နဲ့ပဲမထားခင်းနဲ့ပဋိညင်လို့ပြောရင်အပြန်အလှန်ကိုအဓိကယူရမှာဖြစ်တယ်ဖျားနဲ့လူအပြန်အလှန်ပိုင်းအပြန်အလှန်ချစ်အပြန်အလှန်တီးအပြန်အလှန်ဆိုင်အပြန်အလှန်ဝန်ခံဆိုတာကိုပဋိညင်လို့ခေါ်ပါတယ်လို့နော်ဆိုတော့မိခွန်းနံပါတ်1ဖျားသခင်ကလူနဲ့ဘာကြောင့်လာမိတ္တဟာယဖွဲ့ရလဲလာ sorry ဘာလာဖျားကလူနဲ့ဘာကြောင့်ပဋိညင်လာဖွဲ့ရတယ်တဲ့မိခွန်းနံပါတ်1အဲ့ဒါလည်းသိဖို့လိုတာပေါ့ပ
ပဒိညင်လို့ပြောပြီးနော်ပဒိညင်ဆိုတာဘာလဲလို့ပြောရင်ဖះနဲ့လူနဲ့အပြန်အလှန်တီကြတယ်လေအပြန်အလှန်ချစ်ကြတယ်ပြန်လန်အဆိုင်တော်ပဒိညင်လို့ခေါ်တယ်ဒါဆိုရင်ဖះကဘာကြောင့်လူနဲ့လာပြီးတော့ပဒိညင်ဖွဲ့ရတယ်လဲဆိုတဲ့မေးခွန်းကိုလည်းဆက်မေးဖို့လိုတာပေါ့ကဲအဲ့ဒီမေးခွန်းကဘာလဲဆိုတော့ဖះနဲ့လူဖះကလူနဲ့ဘာကြောင့်ပဒိညင်လာဖွဲ့ရတယ်လဲဆိုတော့ဘယ်လိုဖြေကြမလဲဖះကဘာကြောင့်လူနဲ့လာပြီးတော့ပဒိညင်လာဖွဲ့ရလဲဆိုတော့တိတ်ချစ်လုံးလို့တိတ်တံမထားလို့အကြည့်လို့မိမိကိုယ်ကိုအပိုင်ခံစေချင်လို့တဲ့အပိုင်ခံချင်လို့တဲ့ဖះကလူကိုလာပြီးတော့အပိုင်ခံချင်လို့သူကအဲ့ဒါကြောင့် तू ကလာပြီးတော့ပဒိညင်ဖွဲ့ရခြင်းဖြစ်တယ်အပိုင်ခံချင်တာလူကအခုဖះကိုမပိုင်တဲ့အခါမှာဘာတွေပဲပိုင်ချင်လဲဆိုတော့လောကနဲ့လောကအရာတွေကိုပိုင်ချင်ကြတယ်တကယ်တော့လူကိုဖန်ဆင်းထားရခြင်းရဲ့ရည်ရွယ်ချက်အကျံစီကဖះကိုပိုင်သွားဖို့ပဲဖြစ်တယ်။အဲ့တော့ဖះကိုပိုင်သွားဖို့အတွက်ဖះကပဒိညေစွာကိုပြုတ်ပြီးတော့မှပဒိညေဖွဲ့ပြီးတော့မှလူနဲ့ပဒိညေလာဖွဲ့ရတယ်ပေါ့။ဆိုတော့ဘာကြောင့်ပဒိညေလာဖွဲ့ရလဲဆိုတော့သူ့ကိုယ်သူလာပြီးတော့အပိုင်ခံခြင်းလို့ဖြစ်တယ်ဆိုတာလေးကိုထပ်ပြီးတော့နားလည်ဖို့လို့ဖះကလူကိုဗာရစေခြင်းလေနော်ယေရှုပြေအလှမ်းပြီးမဆိုရင်တော့ရေးထားပေါ့ကိုကောင်းတာပေါ့နော်ဖះကလူကိုဗာရစေခြင်းတည်းတဲ့ကဲဖះကလူကိုဗာရစေခြင်းလေလေလို့မိလိုက်ရင်ကျွန်တော်တို့ကဟာကာလာကျမ်းမာခြင်းဟယ်လိုhello ကြားရစမ်းလိုင်းတော့နည်းနည်းထစ်နေတယ်ညမုခုရှိကလိုင်းနည်းနည်းထစ်တယ်ဟုတ်လားအိုင်ပါပါသူကလည်းအစပဲเนาะပြန်စအစမစတော့ပရိညင်ပဲเนาะပရိညင်အကြောင်းပရိညင်ဆိုတာဘာလဲလို့ပြောရင်ပရိညင်ဆိုတာဖះနဲ့လူအပြန်လန်တီးအပြန်လန်ပိုင်အပြန်လန်ချစ်အဲ့ဒါကိုပရိညင်လို့ခေါ်တာပေါ့အဲ့ဒီမိဂိုနံပါတ်1ကဖះကဘာကြောင့်လူနဲ့လာပြီးတော့ပရိညင်ဖွဲ့ရတယ်လို့ပြောရင်ဖះကမိမိကိုယ်ကိုအပိုင်ခံပေးခြင်းလို့မိမိကိုယ်ကိုအပိုင်ခံခြင်းလို့လူနဲ့လာပြီးတော့ပရိညင်ဖွဲ့ရတာဖြစ်တယ်။အဲ့အသလွတ်ကြီးလာပြီးတော့ပရိညင်ဖွဲ့ရမှာမဟုတ်ဘူး။ပရိညင်ဖွဲ့ရခြင်းရဲ့အကြောင်းရင်းကဖះကလူကိုလာပြီးတော့အပိုင်ခံခြင်းလို့ဖြစ်တယ်တဲ့နော်။ကဲမိဂိုနံပါတ်3ဖះကလူကိုဘာရစေခြင်းတည်းတဲ့နော်မိဂိုနံပါတ်3ဖះကလူတိုင်းလူတိုင်းကိုရစေချင်တာသူ့ကိုယ်သူပဲဖြစ်တယ်။ဖះကိုပဲရစေချင်တာဖြစ်တယ်။ကျွန်တော်တို့လူမှာရှိတဲ့ဝိညာဉ်စိတ်ခန္ဓာ၃ပိုင်းစလုံးထဲမှာဖះကိုပဲရစေ။အဲ့ဒါကျွန်တော်တို့ရဲ့ဗတိညင်နဲ့ဆိုင်တဲ့အထက်ကဆက်ပြီးတော့စားရမယ့်အရာဖြစ်တာပေါ့။ဆိုတော့ကျွန်တော်တို့ကလေအသားသမီးတွေကိုဘာပေးစေချင်လဲဆိုရင်အသားသမီးတွေကိုဘာပေးချင်လဲဆိုတော့အမွေလို့ပြောရင်ပညာအမွေပေါ့။အဲစီးစိမ်အမွေပေါ့။ဥစ္စာအမွေပေါ့။အာနောက်ပြီးတော့ဗာလေ။လယ်ရီခြံနေပေါ့ဆိုပြီးမှလူရဲ့အုံနောက်15ကျပ်သားအုံနောက်လေးနဲ့လူကိုလူရဲ့မျောမြင်နိုင်တဲ့လောက်တွေးနိုင်တဲ့လောက်တတိတတို့တန်စီပြီးတော့မှကိုမှရှိတဲ့အစွမ်းအစနဲ့ကိုစွမ်းညံစွမ်းနဲ့ကိုရဲ့သားသမီးတွေကိုကအဲ့လိုရစေချင်တယ်ခြံထားခဲ့ကြတယ်နော်ပညာရှိတဲ့မိဘတွေဆိုပေါ့ဒါပေမဲ့ဖះကရစေချင်တာကကြတော့အဲ့ဒီလူတွေရစေချင်တဲ့ဟာမျိုးမဟုတ်ဘဲနဲ့ဖះကရစေချင်တာကသူ့ကိုယ်သူဖြစ်နေတာသူ့ကိုယ်သူလေနော်အေးမဲအဲ့ဒါလေးကိုသဘောတူဝန်ခံဖို့လိုပါတယ်ဒါကြောင့်ဒီ Zoom နဲ့မှာရှိတဲ့ညီကိုကျွန်တော်ကအရောက်ချစ်တဲ့ဒီနေ့ဖះကကျွန်တော်တို့ကိုရစေချင်တဲ့အရာကသူ့ကိုယ်တိုင်ပဲဖြစ်တယ်ဆိုတဲ့အရာကိုမြင်ဖို့လိုတယ်ဒါဆိုရင်ဖះရစေချင်တဲ့အရာကသူ့ကိုယ်တိုင်ပဲဖြစ်တယ်ဆိုရင်တင်နဲ့ကျွန်ုပ်ဟာလည်းကျွန်ုပ်အရာချင်းဆုံးသောအရာဟာဖះကိုယ်တိုင်ပဲဖြစ်ဖို့လိုတာပေါ့ဒီနေ့အဲကျွန်ုပ်အရာချင်းဆုံးအရာကဘာဖြစ်မလဲကိုယ့်ကိုယ်ကိုစဉ်းစားကြည့်ပေါ့နော်လူတွေကတော့ရည်ရွယ်ချက်တွေအမျိုးမျိုးရှိတယ်အကြံစီတွေအမျိုးမျိုးရှိတယ်ကျွန်တော်ဟိုတစ်ခေါက်ကလည်းဥမာပေးဘူးတယ်အဲဟိုမဲမဲဆောက်မှာနေခဲ့တဲ့တုန်းကလေအဲ့ဒီလူတယောက်ကအိုးထိုင်းရဲ့ထောင်ထဲမှာကျသွားတာသူကကြည်ရင်ပဲထိုင်းမှာထောင်လာကျတော့သူကပါဖြစ်လို့သူကတရားမဝင်လာအလုပ်လုပ်နေတဲ့ဟိုရဲမိသွားတော့ထောင်ကျသွားတော့စကားဆိုင်နဲ့ပြောကြတာပေါ့မင်းဘာဖြစ်လို့ထောင်လာကျလဲဆိုတော့ထိုင်းမှာဘာလို့ထောင်လာကျလဲဆိုတော့ကျွန်တော်ထိုင်းကိုလာတာရီမန်းချက်နှစ်ခုရှိတယ်တဲ့နံပါတ်1မီလီယံနဲ့ဖက်နဲ့ဝယ်ဖို့တဲ့အဲနံပါတ်2အဲသူဒီလိုဂျင်းကြီးလိုဝယ်ဖို့ဟာ
ရဲ့ရည်မှန်းချက်ကသူထိုင်းမှာလာတဲ့ရည်ရွယ်ချက်ကဘာလဲဆိုတော့မီလင်းနဲ့ဖက်နက်ဆိုတာဟုတ်ရှူဖက်နက်လေစီးလိုက်ရင်ဖက်နက်တွေမီလင်းလေအဲအဲ့လိုဝယ်ဖို့တဲ့ဆိုတော့သူလဲသူတကယ်သူတကယ်ရချင်တဲ့ဟာကိုရည်မှန်းပြီးတော့မှအဘာပြီမှာအဲ့လိုဖက်နက်ရဖို့ဆိုတာကသူ့အတွက်ပေါ့ဟိုရှားမယ်ပေါ့ဒါကြောင့်ထိုင်းမှာလာအလုပ်လုပ်မယ်အဲ့ဒါကိုရရင်တော့သူကျင့်တဲ့ပြန်မယ်ဆိုတော့သူကလုံးရည်ရွယ်ထားတာဒါပေမဲ့နောက်ဆုံးကြတော့တရားမဝင်ဖမ်းအဖမ်းခံရတဲ့မှာသူကပါသွားတဲ့ခါကျတော့သူရန်တောင်းတရတယ်ဆိုကြအောင်ပြောတယ်လေဆိုတော့အဲ့ဒီအဖြစ်ပြက်လေးကပြောတာတော့ဟာတပြောတာပဲဒါပေမဲ့ကျွန်တော်တို့လည်းဘာထူးလဲလောကထဲမှာလာအသက်ရှင်တဲ့ခါမှာမီလီယံနဲ့ဖက်နက်ဝယ်ဖို့တာတာလောက်ပါပဲမဟုတ်လားကျွန်တော်တို့ကဟိုဖျားကူမရမချင်းဖျားကသူရစီချင်တဲ့အရာကိုမရမချင်းကိုအုံနောက်နဲ့ကြံစီနိုင်တဲ့လောက်ကိုအုံနောက်နဲ့တွေးနိုင်တဲ့လောက်တော့ကိုလောက်ယူมาပဲရချင်ပါပဲဒါရရင်တော့ငါကျင်တတ်ပြီဒါရရင်တော့ငါလူပြချိုးနဲ့ပြီဒါရရင်တော့ငါ့ကိုဖရားကောင်းကြီးပေးပြီဆိုပြီးမှတလွဲကျွန်တော်ကယုံပြီးတော့မှတက်တည်ခံတတ်ကြတယ်လေဒါကြောင့်ဒီနေ့ဒီညဖရားကတင့်ကိုရစေချင်တာကတော့သူ့ကိုယ်တိုင်ပဲဖြစ်ပါတယ်ဒါကြောင့်တင်နဲ့ကျွန်ုပ်ဟာလေဖရားရစေချင်တဲ့သူ့ကိုယ်တိုင်ကိုကျွန်တော်တို့အရင်ဆုံးလိုချင်ဆုံးပြုတ်ဖို့လိုတာပေါ့အာမင်ရောက်ချင်တိုင်းဒါကိုပဲရချင်တော်သူများဖြစ်ပါစေအာမင်နံပါတ်၄အမလေးကဖရာသခင်ကလူကိုဘယ်လောက်ချစ်တယ်လဲတဲ့နော်ဖရာခင်ကလူကိုဘယ်လောက်ချစ်လဲတဲ့ဒီစကလုံးတွေကဒီမေးခွန်းတွေကလွယ်လွယ်လေးတွေပါတကယ်တော့မေးရင်လည်းလွယ်လွယ်လေးတွေဒါပေမဲ့လေအဲ့ဒါကိုပြန်မေးကိုဆင်ချင်လိုက်မှအလင်းဖွပြခြင်းခံရတာအကိုကဒီစာအုပ်တွေမှာနောက်ဆုံးမှမေးခွန်းလေးတွေရေးရေးထားတာကျွန်တော်တို့ကလေဖြေရမှာပြင်းတယ်မဖြေချင်ကြဘူးဒါပေမဲ့လေကျေးဇူးပြုရအချိန်ရရင်ပေါ့နော်အချိန်ရရင်မဟုတ်ပါဘူးကျွန်တော်အနေနဲ့ဒီမှာရှိသောအင်္ဂါဝင်ချင်းကိုနှိုးဆော်ခြင်းနဲ့အဲ့ဒီစာအုပ်လေးတွေရဲ့အနောက်မှာရှိတဲ့မေးခွန်းလေးကို study လုပ်ပြီးတော့ဖြေကြည့်ပါဖရားတခုခုကြွေးမွေးခြင်းခံရမှာဖြစ်ပါတယ်အာမင်ဆိုတော့အခုလဲဒီတော့ဒီမေးခွန်းကလည်းလို့ဖရားကလူကိုဘယ်လောက်ချစ်လဲတဲ့ဆိုတော့ကျွန်တော်ငငယ်တော့ကတယောက်နဲ့တယောက်မေးကြတယ်လေဟိုကျွန်တော်ကသားသမီးလေးတွေသားသမီးတွေကျွန်တော်မေးတယ်ဘဘကိုချစ်လားဘယ်လောက်ချစ်လဲဆိုမေးရင်တို့ကဗဇက်ကနေတို့ကိုရှိတယ်လို့ရှောက်ဖြေကြတယ်48ပိတ်သားချစ်တယ်အဲအဲ့လိုမျိုးအများကြီးချစ်တယ်အဲတချို့ကြမိုးလောက်ကြီးချစ်တယ်အဲတခြားနေရာမှာရှိတယ်မလားမိုးလောက်ကြီးချစ်ပါတယ်အဲ့လိုမျိုးလေဟိုတိုင်းစားလို့ရတဲ့အရာသူတို့ပြောနေတဲ့များအရာနဲ့အဲ့လိုချစ်တယ်လေတကယ်တော့ဖခင်ကလူကိုဘယ်လောက်ချစ်တယ်လဲလို့ပြောရင်ဘယ်လိုဖြေကြမလဲဖခင်ကလူကိုဘယ်လောက်ချစ်လဲဖခင်ကလူကိုဘယ်လောက်ချစ်လဲသူ့ကိုသူပေးတဲ့အထီကိုချစ်တယ်သူ့ကိုသူပေးတဲ့အထီချစ်တယ်အာမင်ဖះကလူကိုဘလောက်ချစ်လဲဆိုရင်သူ့ကိုသူပေးတဲ့အချီချီကိုချစ်တာတကယ်လဲပေးလာပေးခဲ့တာပဲနောက်ဆုံးတော့ life given spirit လို့ခေါ်တဲ့အသက်ရှင်စီတက်တော့ဝိညာဉ်အဖြစ်နဲ့ကျွန်တော်ဝိညာဉ်ထဲမှာသူ့ကိုယ်တိုင်ကိုလာရောက်ကင်းဝေးပြီးတော့မှသူပေးခဲ့တယ်သူပေးသူ့ကိုသူပေးခဲ့မှာကျွန်တော်အဲ့လောက်ထိချစ်တယ်ဆိုတော့ကြည့်ဖို့လိုတာပေါ့နော်ဒါကြောင့်ကျွန်တော်တို့ကတလွဲသွားပြီးတော့မှဟိုအဲ့ချစ်ချင်းကိုအတိတ်ပဲမကောက်ရဘူးဖះကကျွန်တော်ကိုတိတ်ချစ်လုံးအားကြီးလို့ကျွန်တော်ကိုပြင်ပမှန်မလုပ်စေရဘူးကျွန်တော်ဟာငငယ်တည်းကအစင်းနဲ့နေအစင်းနဲ့စားရတယ်လို့တသက်ခံကြရလေတကယ်တော့အဲ့ဒါဖရားရဲ့ချစ်ချင်းမဟုတ်သေးဘူးတကယ်တော့ဖရားရဲ့ချစ်ချင်းဆိုတာကသူ့ကိုယ်သူပေးတဲ့အထီကိုချစ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့တင်ကိုယ်တိုင်ကသူ့ကိုရမှာတင်ဖရားရဲ့ချစ်ချင်းကိုခံရမှာဖြစ်တယ်အဲ့ဒါအရေးကြီးတာပေါ့နော်တချို့သူတသက်ခံတာရှိတယ်အဲကျွန်တော်တို့ကအဲဒါစီရင်တာမဟုတ်ဘူးနော်ဟိုဒီချစ်ချင်းကိုအလွဲယူတာပြောတာပါငါတို့ဟာဖခင်ရဲ့မြတ်တာကိုကြီးစွာခံစားရတယ်။သူများတွေနေပူထဲမှာအလုံးလုံးနေရတဲ့အချိန်ငါတို့ဟာအေးဆေးအရိတ်ထဲမှာထိုင်နေရတယ်ဆိုပြီးတော့လေ။ဟောဟုတ်မလို့လို့နဲ့ဟုတ်မလို့လို့နဲ့တကယ်တော့အဲ့ဒါမရောက်ဘူးဆိုတော့ညင်ဖို့လိုတာ။အာမင်။သင်တဲ့ကျွန်ုပ်ဖခင်ကိုမရမချင်းဖခင်ကိုမပိုင်မချင်းဖခင်ရဲ့ချစ်ချင်းကိုသင်မရသေးဘူးဆိုတော့ညင်ဖို့လိုတာ။ဘာကြောင့်လဲဆိုတော့ဖခင်ကသင်ကိုသူ့ကိုယ်သူပေးတဲ့အထီချစ်လို့ဖြစ်တယ်ဆိုတော့ကိုနားလည်ရပါလေ။အမေနောက်ထပ်မေးဖို့အဲ့ဒါငါမေးဖို့နံပါတ်5ကဖခင်ကလူကိုဘာဖြစ်စေချင်တယ်လဲတဲ့ဖခင်ကလူကိုဘာဖြစ်စေချင်တယ်လဲလို့ပြောရင်ဒါဆိုရင်ဒီမေးခွန်းတွေကသူကတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုတစ်ခုနဲ့တစ်ခုဖြေတက်သွားရင်သူကချိတ်မိသွားတယ်လေနော်ဟိုကျွန်တော်တို့ဟိုပေါက်ပြရည်မဖြေပြတ်တော့မဖြေချင်တော့ဟိုခန္ဓာပိုင်းစိတ်ပိုင်းဆိုင်ရာမဖြေချင်တော့အခုဆိုရင်တော့တဖြည်းဖြည်းသဘောပေါက်လာကဲဖခင်ကလူကိုဘာဖြစ်စေချင်တယ်လဲလို့မေးရင်သူဖြစ်တဲ့အတိုင်းကျွန်တော်တို့ကိုဖြစ်စေခြင်းဒါမဲ့သူဖြစ်တဲ့အတိုင်းကျွန်တော်တို့ကိုဖြစ်စေခြင်းဘယ်ကနေခုစနေလဲဝိညာဉ်ထဲမှာသူစနေပါဗရင်ရှင်တစ်ထဲမှာကျွန်တော်တို့ကရှိနေတဲ့ကြောင့်မလို့သူဖြစ်တဲ့အတိုင်းကိုကျွန်တော်တို့ဟာဖြစ်ခွင့်လဲရနေပါ
်ဗမာဘယ်ကနေစရင်ဝိညာဉ်ကနေစရင်နော်ဆိုတော့ဒါကြောင့်မိဂုံးကဒီလိုသွားတယ်ဖယားကလူကိုပါဖြစ်စေခြင်းတလေဒါဆိုရင်အဖြေကပါဖြစ်မလဲဆိုတော့ဒီလိုမဖြစ်ရအောင်နော်အမိမဖြစ်စေခြင်းဘူးခေါင်းဖြစ်စေခြင်း sorry အမိမဖြစ်စေပဲခေါင်းဖြစ်စေခြင်းနဲ့အဲ့လိုမျိုးကျမ်းစာကြီးသွားယူပြီးပြောရင်တော့ဒီမျိုးပေါ့နော်တကယ်တော့ဖယားရဲ့အလိုဖယားရဲ့ဆန္ဒကအဲ့တော့ဗာလဲသူဖြစ်တဲ့အတိုင်းကျွန်တော်တို့ကိုဖြစ်စေချင်တာဖြစ်ပါတယ်။အာမင်။နောက်တဲ့မိဂုံးတစ်ခုကဗာလဲဆိုတော့ဘုရားသခင်ကလူကိုဘယ်လိုဖြစ်စေမလဲတဲ့။ကဲအခုနောက်ပြောပြပြီးသူဖြစ်စေတဲ့အတိုင်းကျွန်တော်တို့ကိုတော့ဖြစ်စေချင်တာဘုရားရဲ့ဆန္ဒဘုရားရဲ့အကြံစီဘုရားရည်ရွယ်ချက်ဖြစ်တယ်။အခုကမိဂုံးနောက်တစ်ခုကဗာလဲဆိုတော့ဘယ်လိုဖြစ်စေမလဲတဲ့။ဘယ်လိုဖြစ်စေမလဲဆိုတော့ကျွန်တော်တို့ဘယ်လိုဖြစ်မလဲ။ကြည့်ဖះကသူဖြစ်တဲ့အတိုင်းကျွန်တော်တို့ဘယ်လိုနည်းနဲ့ဖြစ်စီမလဲ။ဘယ်လိုဖြစ်စီမလဲ။အခုကျွန်တော်ကတော့အဖြေတခါလေးပေးသွားတယ်ညာဆိုတော့ဝင်းကစီစင်းနေတယ်ပေါ့နော်။ဒါပေမဲ့ညီကိုမောင်တို့လည်းကျေးဇူးပြုကွက်ကိုပြန်အစားချေပါနော်။များရွက်ရှိသေးတဲ့မိကိုနေကများအကြီးရှိတယ်။ဆိုတော့ဖះကကိုယ့်ကိုဘယ်လိုဖြစ်စီမလဲလို့ပြောရင်အပြန်အလန်နည်းအဖြစ်ပဲဖြစ်စီတာ။တစ်ဖက်သက်ဖះကမဖြစ်စီယောဆိုတော့ဟိုဟိုဟချလောင်းဆိုပြီးတော့အဲ့လိုလုတ်တဲ့နီးနဲ့မလုတ်တင်ကသဘောတူရင်သဘောတူတဲ့လောက်တင့်အထဲမှာဘုရားရဲ့သဘောနဲ့ဖြစ်သွားတာတင်ကခွင့်ပြုရင်ခွင့်ပြုတဲ့လောက်သူ့ရဲ့ဖြစ်တဲ့အတိုင်းကိုတင်ကဖြစ်လာအခုကျွန်တော်တို့ကအရာခတ်သိန်းကိုဖန်ဆင်းတဲ့ဘုရားအရာခတ်သိန်းကိုပိုင်သတော်ဘုရားအသက်ရှင်စေတတ်သောဝိညာဉ်တော်ဘုရားကိုပိုင်ထားပေမဲ့ရထားပေမဲ့ကျွန်တော်တို့အထဲမှာသူဖြစ်တဲ့အတိုင်းမှာဖြစ်မလာတာဘာကြောင့်လဲကျွန်တော်တို့ကဘုရားကိုမှခွင့်မပြုတာခွင့်မပြုရင်ဘုရားကရောလုတ်ပေးလို့ရလားလုတ်ပေးလို့ကိုမရဘူးဘာကြောင့်လဲပဋိညင်ပြုထားပြီးသားဖြစ်နေဘုရားကပဋိညင်ပြုထားပြီးသားဘလို့ပဋိညင်ပြုထားလဲအပြန်အလှန်လေခုနကပြောပြီးပြီအပြန်အလှန်လုတ်မအပြန်အလှန်လို့ပြောရင်တစ်ဖက်သက်မှမရတာတစ်ဖက်သက်မရတဲ့အတွက်ကြောင့်မလို့ဘုရားကသူဖြစ်စေခြင်းတဲ့အတိုင်းကိုသူကပဲလုတ်ပေးလို့မရဘူးကျွန်တော်ဘက်ကသဘောတူမှသူကလုတ်ပေးလို့ရတာဖြစ်ကျွန်တော်ဘက်ကခွင့်ပြုမှသူဘက်ကလည်းလုတ်ပေးလို့ရလာတာဖြစ်တယ်ဆိုတော့ကိုနားလည်ဖို့လိုတာပေါ့အဲ့တော့ကျွန်တော်တို့ကလေအတင်းအကျပ်ကြီးဖျားခင်ရေကျွန်တော်တို့ဒီလိုဖြစ်စီပါကျွန်တော်တို့ဒီလိုလုတ်ပေးပါလို့ဆုတောင်းလို့လည်းမရဘူးတင်ဟာဒီပဒညင်ဆိုတဲ့စကလုံးကိုပဒညင်ဆိုတဲ့စကစုကိုတင်နားလည်သဘောပေါက်လာရင်ဩဖျားကငါ့ကိုဒီလိုဖြစ်စီနေပါလားငါကလည်းဒီလိုပြန်ပြီးတော့သဘောတူရမှာပါလားဆိုတိသွားရင်ရိုးရိုးလေးပဲဟုတ်ကဲ့ပါကိုရောလို့ဝန်ခံသဘောတူတာနဲ့တင့်အထဲမှာဟုတ်ကဲ့ဆိုတာဖြစ်သွားတာအာမင်ဒါကြောင့်ဒီပြင်းရင်ဆိုစကားတိတ်အရေးကြီးပါတယ်မိတ်ဆွေ။နောက်တဲ့မိဂိုတစ်ခု။ဘုရားသခင်ကလူနဲ့ပြင်းရင်မဖွဲ့လင်ဘာမဖြစ်ဘူးလေတဲ့။ကဲဘုရားကလူနဲ့ပြင်းရင်မဖွဲ့ရင်ဘာမဖြစ်ဘူးလေတဲ့။ကိုရင်တော့ကအဲ့ဒီမိဂိုနေမေးလို့ရင်ကျွန်တော်အရင်စိတ်ညစ်တာစိတ်တူတယ်။အဘိုးကလည်းစားရကွာထားခဲ့အဲ့စားရကွာဆိုရောတော်ပြီကွာဆိုဘာဒီကတိကတဲ့ရှောက်မေးလဲမသိဘူးဆိုတော့အဲ့ဒီမိဂိုနေအဲ့လိုမဖတ်အခုတော့ကပဲဖြေပြီးပြီးအခုကပြန်ပါတယ်လို့ပဲအဲ့လိုမျိုးခံစားရတယ်ဒါပေမဲ့မဟုတ်တော့ဖြေရင်စဉ်းစားရင်းနဲ့အဲ့အထဲကနေအလင်းရလာတိတ်အောင်အောင်ကောင်းတယ်ကဲဖះကလူနဲ့ပဒိညင်လာမဖွဲ့ရင်ဘာမဖြစ်ဘူးလေဆိုတော့ဘယ်လိုဖြေရအောင်လဲနော်ဖះကအခုကကျွန်တော်ကနည်းနည်းလေးဟိုစားထားတော့လေအဲ့ဒါကိုစဉ်းစားထားတော့ကျွန်တော်တို့ကတော့ဟိုဟိုနည်းနည်းစမို့ဖြစ်သွားပြီเนาะဒီမှာရှိရညီကိုဘောတော်ကြီးကနည်းနည်းလေးဟိုကတိကောင်းဖြစ်လဲမကူပါနဲ့တင်းတကယ်လေမိကုန်းကိုဖြေဖို့ပဲဆန္ဒရှိပါဖြေကြည့်လိုက်အိုးဖះကတိုင်းနဲ့ကျွေးမွေးခြင်းကိုခံရမှာဖြစ်တယ်အာမင်ကဲဖះဗဒိညင်ဖះကလူနဲ့ဗဒိညင်မဖွဲ့ရင်ဘာမဖြစ်ဘူးလဲဆိုတော့ဖះကဖះတက်တက်ပဲလူကလူတက်တက်ပဲဖះနဲ့ပဒိညင်လာမဖွဲ့ရင်ဖះနဲ့လူနဲ့ပေါင်းလို့မရတော့ဘူးဩရိုးရိုးလေးပဲပဒိညင်ဆိုတာကအပြန်အလှန်ပေါင်းစည်းခြင်းလေအပြန်အလှန်ယောနော်ခြင်းဖြစ်တဲ့ကြောင်လို့ဖះကလူနဲ့ပဒိညင်လာမဖွဲ့ရင်ဖះနဲ့လူနဲ့ဟာတလုံးတော့ရတယ်မဖြစ်တော့တလို့ဖះတက်တက်လူတက်တက်ပဲဖြစ်နေမှာဖြစ်အမေဒါဆိုရင်ဘယ်လိုရေးရမလဲဘယ်လိုဖြေရမလဲဖះကလူနဲ့ပဒိညင်လာမဖွဲ့ရင်ဖះတက်တက်လူတက်တက်ပဲဖြစ်နေမှာဗောနော်ဟုတ်ပြီနောက်ထပ်မိဂုံးတစ်ခုဒီထိအစဉ်ပြေတယ်နော်ဟောဟောလေမိဂုံးလေးတွေဖြည်းဖြည်းဖြည်းလိုက်ပြီးတော့ရေးထားပြရပြီးကိုယ့်အကူပြန်ပြီးတော့မှအစာပြန်ခြေပေါ့ကဲနံပါတ်8ပဒိညင်ဟောင်းဆိုတာဘယ်တော့ကလဲတဲ့ပဒိညင်ဟောင်းအဲ့ဒီမှာ
เมสกะเมโฮมาเนี่ยก็ပြောပြီးတာပဒင်းညင်ဟောင်းဆိုတာဘယ်တော့ငါလေတဲ့ဆိုတော့ပဒင်းညင်ကဒါဆိုရင်ဒီလိုတီးဖို့လိုတာဗောပဒင်းညင်ဟောင်းလို့ဘာလို့ခေါ်ရတာလဲပဒင်းညင်ဟောင်းလို့ဘာလို့ခေါ်ရလဲဆိုတော့ပဒင်းညင်ဟောင်းတော့လို့ဗောနော်ပဒင်းညင်ဟောင်းတော့လို့ဗောဒါဆိုရင်ပဒင်းညင်ဟောင်းကဘယ်တော့ငါဖြစ်တာလဲဆိုတော့ဖခင်ကလူကိုဖန်ဆင်းကြတဲ့ကလူနဲ့ဖခင်အပြန်အလှန်ပိုင
ပြတ်သွားတာပေါ့ပရိညာဟောင်းသွားပြီးပြတ်သွားတယ်ဖေတုံးကလည်းတဲ့ရိုးရိုးလေးပဲလူဟာဖျားစကားကိုနားမထောင်တော့ဘူးဖျားစကားနားမထောင်ခဲ့တော့ဘူးလူကြဆင်းသွားတော့ဦးချိန်မှာစာရွေးလူဟာဖျားစကားကိုနားမခံတဲ့အချိန်မှာစပြီးတော့မှပရိညာဟောင်းသွားတယ်ဒါဆိုရင်သူမေကုန်တိုင်းပြင်ဆိုရင်ပရိညာဟောင်းကဘယ်တော့ကစလဲလို့ပရိညာဟောင်းကဘယ်တော့ကလဲတဲ့ဒါပရိညာဟောင်းဆိုတာဘယ်တော့ကလဲတဲ့အဲဆိုရင်
အဲ့ဒါကိုတီးဖို့လိုတယ်လူကိုဖန်ဆင်းထားတာကလူနဲ့ဖျားကအပြန်အလှန်တီးဖို့လေဒါမဲ့လူကဖျားနဲ့စကားဖျားရဲ့စကားကိုနားမထောင်သွားတဲ့အချိန်မှာအဲ့ဗြိဉ္ညာဟောင်းသွားရောဗြိဉ္ညာဟောင်းသွားပြီနောက်တစ်ခုပြောရင်ဖျားကလူနဲ့လာပြီးတော့အပြန်အလှန်တီးအပြန်အလှန်နေအပြန်အလှန်ကိန်းဝင်လို့မရတော့တဲ့အကြောင်းမလို့ဗြိဉ္ညာဟာဟောင်းသွားပြီဖြစ်တယ်နော်ဟုတ်ပြီဆက်မေးရအောင်မေးခွန်းပဋိညင်သစ်ဆိုတာဘယ်တော့ကစတယ်လဲတဲ့เนาะဒါဆိုရင်ပဋိညင်ဟောင်းဘယ်တော့ကစတယ်လဲဆိုတာတည်သွားပြီးရင်ပဋိညင်သစ်ဆိုတာလည်းဘယ်တော့ကစတယ်လဲဆိုတာလည်းဆက်ကြည့်ဖို့လိုတာပေါ့ငယ်အခုဖြေသွားပြီးရင်ပြောတာနားလေသဘောပေါက်တော့ရှင်းသွားတော့เนาะဟို flow မိသွားဒါဆိုရင်ပဋိညင်သစ်ဘယ်တော့ကစလဲဆိုတော့ဖះဟာလူဇာတိလာခံပြီးတော့မှလူဖြစ်အသက်ရှင်ပြီးလူကိုစားအသေးခံတကြိုချင်းခံပြန်ရှင်ရှင်းမြောက်ချင်းခံအသက်ရှင်စေတက်သောဝိညာဉ်တော်တရားအဖြစ်ပြန်ဆင်းလာတဲ့အချိန်မှာစပြီးပဋိညင်သစ်ဟာစပြီးဖြစ်ပါတယ်နော်ဒါဆိုရင်ပဋိညင်သစ်ဘယ်တော့မှစလဲဆိုတော့ပြန်ရှင်ပြီးတဲ့နောက်ပိုင်းမှာအသက်ရှင်စေတက်သောဝိညာဉ်တော်ဖြစ်သွားတဲ့အချိန်မှာပဋိညင်သစ်ဟာစသွားပြီးဖြစ်တယ်နော်ဟုတ်ပြီပဋိညင်ဟောင်းတဲ့ပဋိညင်သစ်ဘာกว่าချလဲတဲ့กว่ามากกว่าပေါ့တကယ်တော့ပဋိညင်ဟောင်းတဲ့ပဋိညင်သစ်ဘာกว่าလဲဆိုရယ်မေးခွန်းအဲ့ဒါလည်းဖြေတတ်ဖို့လိုတယ်ကဲပရိညင်ဟောင်းတဲ့ပရိညင်သစ်ဘာกว่าချားလဲတဲ့กว่าတာတွေရောအများကြီးပဲกว่ามากกว่าပဲပရိညင်ဟောင်းတဲ့ပရိညင်သစ်ကဲဥမာအဲ့ထက်ကအနေငယ်ပြောမဆိုရင်ပရိညင်ဟောင်းတော့ကဖျားတက်တက်လူတက်တက်ပဲပရိညင်သစ်ကြတော့ဖျားနဲ့လူအတူတကွာပေါင်းသွားပြီပေါင်းပြီလို့ပြောရင်ဝิญဉ်ထဲမှာပဲပေါင်းသေးတာเนาะပြည့်စုံသွားပြီလားဆိုတော့မပြည့်စုံသေးဘူးပရိညင်သစ်မှာစိတ်နဲ့ခန္ဓာအထိပါဖျားဆက်ပြီးတော့ပေါင်းလို့ရလာဖို့လူသေးတယ်ဆိုတော့လေနားလည်ဖို့လိုတာပေါ့နော်ဒါဆိုရင်အများကြီးပဲရှိပါတယ်ပရိညင်ဟောင်းမှာအာလူကဖះကိုအာလှုပ်ပေးရတယ်လူအာဖះအတွက်ပေါ့နော်ဖះအတွက်အစီခံပေးရတယ်ပရိညင်တစ်ကြတော့ဖះကလူထဲကနေလှုပ်ပေးနေတယ်အဲ့ဒါမျိုးတွေလေဆိုတော့ပရိညင်ဟောင်းနဲ့ပရိညင်တစ်ဘာกว่าတယ်လဲဆိုတဲ့အရာတွေကိုလေပေါ့ကိုချရေအများကြီးထွက်လာမှာဖြစ်တယ်ဆိုတော့အခုတော့လောစီတော့အဲ့ဒီလောက်ပဲပရိညင်ဟောင်းကဖရာတက်တက်လူတက်တက်ပရိညင်တစ်မှာကြတော့ဖရာနဲ့လူပြန်လန်တီးသွားပြီပြောတော့သွားပြီဆိုတော့ကိုအဲ့ဒီလောက်လေးဖြေထားရင်ရပြီနော်ဆက်ပြီးတော့သွားရအောင်ဘာကြောင့်ပရိညင်တစ်ကိုဖရာလှုပ်တယ်လဲတဲ့ဘာကြောင့်ပရိညင်တစ်ကိုဖရာလှုပ်တယ်လဲတဲ့နော်ဒီမေးခွန်းတွေကမဖြေချင်လဲရပြီမဲ့ဖြေလိုက်မှအလင်းရသွားတာဘာကြောင့်ပရိညင်သစ်ကိုဖះကလှုပ်ရတာလဲလို့ပြောရင်ကျွန်တော်လေးဓာကြီးကိုဖေဖြေတော့စဉ်းစားတယ်ပရိညင်သစ်ကိုဘာကြောင့်ဖះကလှုပ်ရလဲပရိညင်သစ်ကိုဘာကြောင့်ဖះကလှုပ်ရလဲလို့ပြောရင်ပရိညင်ခဏခဏပဲပါတာ哦ပရိညင်ကဟောင်းသွားလို့เนาะပရိညင်ကဟောင်းသွားလို့ပရိညင်သစ်ကိုလှုပ်ရတာဒါဆိုရင်ပရိညင်ကဘာလဲလို့ပြောရင်ဖះကလူကိုဖန်ဆင်းကြတဲ့ကလူအထဲမှာလာနေဖို့အတွက်လူအထဲမှာလာနေလို့မရတော့တဲ့အတွက်ကြောင့်မလို့အစကတည်းကလာနေဖို့ဖန်ဆင်းထားတဲ့လူအထဲမှာနောက်တနည်းနဲ့ထပ်လောက်ရတာဗောနောက်ထပ်နီးတလန်းနဲ့ထပ်လောက်ရတယ်ပဋိညင်အစ်စ်ကိုဘုရားကလုတ်ပေးရတာဖြစ်တယ်။ဘာကြောင့်ပဋိညင်အစ်စ်ကိုလုတ်ပေးရလဲဆိုတော့ပဋိညင်ဟောင်းသွားလို့အာမင်ဟုတ်ပြီ။ဘာကြောင့်ပဋိညင်ဟောင်းပြတ်သွားရတယ်လဲ။ကဲပရိညင်ဟောင်းကဘာကြောင့်ပြတ်သွားရတာလဲတဲ့ပ
ပဒိညာဟောင်းဘာကြောင့်ပြတ်သွားရလဲတဲ့ပဒိညာဟောင်းကဘာကြောင့်ပြတ်သွားရလဲဆိုတော့လူကဖျားကိုဆန့်ကျင်လို့လေလူကဖျားကိုသဘောမတူလို့လေလူကဖျားကိုမရွေးချယ်လို့လေဖျားကပဒိညာနှောင်းကပဒိညာဟောင်းနှောင်းကစော်ရီပဒိညာမဟောင်းသေးဘူးအဲ့ဒါပဒိညာစဆကြီးပဒိညာပြုတ်ထားတော့ကအသက်ပင်ရဲ့အသေးကိုစားရင်လူထဲမှာဖျားရောက်လာမှာလေ အသက်ပင်ရဲ့အသေးကိုစားရင်လူထဲမှာဖျားရောက်လာမှာဒါပေမဲ့လူကအဲ့ဒီလူထဲမှာဖျားရောက်လာဖို့အတွက်နီးလန်းကိုမရွေးဘူးဖျားကိုသဘောမတူဘူးဖျားကိုဝန်မခံတဲ့အတွက်ကြောင့်မလို့အပြစ်တရားကသူ့ထဲမှာဝင်လာခံပဒိညာကြီးဟောင်းသွားရတယ်လေအဓိကကဘာကြောင့်လဲဆိုတော့လူကဖျားကိုသဘောမတူလို့အဲ့ဒီပဒိညာဟောင်းကြီးကပြတ်သွားရတာဖြစ်တယ်ဒါဆိုရင်အခုသင်တဲ့ကျွန်တော်ပဒိညာတစ်ထဲမှာရှိနေပြီပဒိညာတရားတစ
တစ်တရားကိုဆက်ပြီးတော့တည်စေတော်သူဖြစ်မလားပဒိညင်တရားတစ်ကိုလည်းထပ်ပြီးတော့ပြက်စေတော်သူဖြစ်နေလားဆိုတာကိုဆင်ခြင်ဖို့လိုပါဘယ်လိုနည်းနဲ့ဆိုရင်ဒီပဒိညင်တစ်တရားကိုသင်တဲ့သင်ကပြက်စေလဲဆိုတော့ဖះကိုသဘောမတူရင်ဖះကိုခွင့်မပြုရင်သင်ဟာအခုဖះကလုတ်ပေးနေတဲ့ပဒိညင်တရားတစ်ကိုလည်းသင်ဟာဟောင်းစေတော်သူဖြစ်တယ်ဆိုတာကိုမြင်ဖို့လိုတာပေါ့ဥပမာဒီနေ့ကျွန်တော်တို့မွေးလာတာကပရိညာတရားအစ်ထဲမှာမွေးလာတာလေပရိညာတရားအစ်ဆိုတော့ကဖះကကိုယ်ဝိညာဉ်ထဲကနေကိုယ့်ရဲ့စိတ်လုံးထဲမှာအိမ်ဆောက်နေတာဝိညာဉ်ထဲကနေသူဖြစ်နေတဲ့အတိုင်းကျွန်တော်တို့ကိုစိတ်လုံးထဲမှာလည်းသူ့ရဲ့သဘောနဲ့ဖြည့်ပေးနေတဲ့အရာကိုကျွန်တော်ရဲ့စိတ်ကသဘောမတူဘူးခွင့်မပြုဘူးဆိုရင်ဟိုးရင်တော့ကပရိညာကိုဟောင်းသွားခဲ့စေတယ်လို့ပဲယခုပရိညာတစ်ကိုလည်းဖះလုတ်ပေးခဲ့တဲ့ပရိညာတစ်ကိုလည်းလုတ်ပေးနေတဲ့ပရိညာတက်ကိုလည်းဟောင်းစေတော်သူတွေဖြစ်နေတယ်ဆိုတာကိုမြင်တွေ့ပြီးတော့မှပရိညာတရားတက်နဲ့မဆိုင်တဲ့သူတွေဖြစ်နေတာပေါ့။မွေးလာတာကတော့ပရိညာတရားတက်ခဲ့တဲ့မှာရှိနေတာကတော့ပရိညာတရားတက်ခဲ့တဲ့မှာကြားနေတာကတော့အသက်တရားတွေဒါပေမဲ့အဲ့ဒီပရိညာတရားတက်ရဲ့အကျိုးကျေးဇူးတွေကိုကျွန်တော်ကမခံစားရဘူးခံစား권မရှိဘူးဖြစ်သွားတာ။အဲ့လိုလူတွေဟာဘယ်မှာလမ်းဆုံးလဲဆိုတော့ပြင်အရက်မှောင်မိုက်အံသွားခဲကျိတ်ငိုကြွေးခြင်းအံသွားခဲကျိတ်ခြင်းအရက်မှာသင်ရှားမှာဖြစ်တယ်ဘယ်ကလေးကလဲဆိုတော့ယခုကလေးကဆရာကြီးအတန်ပြောက်သွားပြန်ပြီ Hello Hello ရှားတယ်ရှားတယ်ရှားရပါတယ်နော်ဆရာရှားရပါတယ်ငါတို့ပက်တော့ငါပြက်ဘူးတို့ပက်တော့ရှားရပါတယ်ဟုတ်လားတည့်ရနဲ့မခံစားဘူးအခုလဲသဘောမတူဘူးဟောအခုလဲသဘောမတူဘူးချင်းဘာကြောင့်ပြက်သွားရလဲဟုတ်ပြီပရိညင်တရားပြဟာ oh sorry ပရိညာတရားဟာဘာကြောင့်ဘယ်သူကြောင့်ပြက်သွားတာလဲပြောရတယ်နော်ဘယ်သူကြောင့်ပြက်သွားတာလူကြောင့်လေလူရဲ့ဖះကိုသဘောမတူနာမခံလို့ပြက်တာတကယ်တော့ဖះဘက်ကတော့ပရိညာတရားအစ်ကိုပြန်လုပ်ခဲ့ပြီးပြီနော်လုတ်ပြီးခဲ့ပြီမဲ့ယခုကျွန်တော်တို့ကဖះကိုသဘောမတူရင်ဟိုမခံရင်လေဖះလုတ်ပြီးထားတဲ့ပရိညာတရားအစ်ကြီးကိုလည်းပြက်စေတော်သူဖြစ်နေတာဖြစ်တယ်ပရိညာတရားအစ်ထဲ၌အသက်မရှင်ရင်ပရိညာတရားအစ်နဲ့တင်မသွားဘူးဆိုရင်လေသင်ဟာဒီရဲ့ဘာမှလမ်းဆုံးမလဲငိုကြွေးခြင်းအံသွားခဲကျိတ်ခြင်းရှိရပြင်အရက်မှောင်မှာလမ်းဆုံးအောင်ဖြစ်တယ်။အိုးကျွန်တော် Zoom ညတိုင်းဝင်တာပဲလေကျွန်တော်ဘလို့ပဲလုပ်တာပဲဘလို့ပဲပြောသင်ကိုယ်တိုင်သင်ရဲ့စိတ်နှလုံးဟာဘုရားကိုသဘောမတူခွင့်မပြုအစိတ်ပိုင်းတိုင်းမှာခွင့်မပြုတဲ့အတွက်ကြောင့်မလို့ငိုကြွေးခြင်းအံသွားခဲကျိတ်ခြင်းနဲ့မှကြာမှာဖြစ်တယ်။နောက်ပြီးပြောရင်ပဒိညာတရားသိရဲ့အလုတ်လုတ်နည်းကိုပြေဝါဆိုတာနားမလည်တဲ့အတွက်ကြောင့်မလို့ဒီအကျိုးတွေခံစားရတာဖြစ်တယ်။ဒါကြောင့်ပရိညာဟာတိတ်အရေးကြီးတယ်ဆိုတာကိုပြောနေတာဖြစ်တယ်။ပရိညာတရားတိတ်ပရိညာတရားဟောင်းနော်ပရိညာပေါ့။ဟုတ်ပြီ။ဒါဆိုရင်နဲ့နောက်ထပ်မေးခွန်းတစ်ခုကပရိညာတိတ်ကိုနောက်တစ်မျိုးဘယ်လိုခေါ်တယ်လဲ။ပရိညာတိတ်ကိုနောက်တစ်မျိုးဘယ်လိုခေါ်လဲ။ဆိုတော့ပရိညာတိတ်ကိုဘုရားကနောက်တစ်မျိုးဘယ်လိုခေါ်လဲဆိုတော့သာဝရပရိညာလို့လည်းခေါ်တယ်။နော်သာရပရိညာလို့ခေါ်တယ်။ဘာကြောင့်လဲဆိုတော့ तू ကမပြီးတော့ဘူး။ဖះနဲ့လူနဲ့အပြန်အလှန်ရောနှောပေါင်းစည်းအပြန်အလှန်ချက်အပြန်အလှန်တီဟာဟိုးသာရအထီကိုမပြီးတော့ဘူး तू က။ဟိုးဟိုးအရင်တော့ကပရိညာစပြုတော့ကလူအထဲမှာလာနေခြင်းလို့ဖះကလူနားမှာရိကတိလာလို့ရတာ။နေအေးသောအချိန်တိုင်းမှာလူနားမှာလာမိတာဖွဲ့။ तू ကလူဘေးနားမှာပဲနေရတာလေ။တကယ်တော့လူကိုဖန်ဆင်းရင်းထားတာကလူကိုဖန်ဆင်းထားတာလူဝိညာဉ်ထဲမှာလာနေဖို့ဖြစ်ပေမဲ့လူကဖះကိုမရွေးချယ်အသက်ပင်အသီးကိုမရွေးကြောင်လို့လူဝိညာဉ်ထဲမှာမရောက်လာရဘူးအဲ့တော့အဲ့ဒီပရိညာဟာပြည့်ပြီးတော့မှလူနဲ့အဲ
ကင်းကွာဘုရားလူကင်းကွာပြီးတော့မှပဋိညာဟောင်းသွားရတယ်ဒါပေမဲ့အခုပဋိညာတရားသိကြတော့တင်ဝိညာဉ်ထဲကနေစိတ်စိတ်ကနေခန္ဓာခန္ဓာကနေအပြန့်အလန့်အပြန့်အလန့်အပြန့်အလန့်အမြဲတမ်းအမြဲတမ်းအပြန့်အလန့်ပိုင်းအပြန့်အလန့်ချစ်အပြန့်အလန့်တည်နေမှာဖြစ်တယ်ဒီကမဆုံးတော့ဘူးသူကမဆုံးတော့ဒါပေမဲ့ဆိုတော့အဲ့ဒါကိုသူ့ဘယ်လိုခေါ်လဲဆိုတော့ပဋိညာတစ်ကိုနောက်တစ်မျိုးဘယ်လိုခေါ်လဲဆိုတော့ထာဝရပဋိညာလို့လည်းခေါ်တယ်ပေါ့နော်ဆိုတော့ထာဝရပဋိညာပြောရင်အဲ့ကောင်ကထပ်ပြီးတော့ဖျားဆိုင်ကနေကြည့်ရင်ပေါ့ဖျားဆိုင်ကကြည့်တော့ထပ်ပြက်เสียအကြောင်းတော့မရှိဘူးဒါပေမဲ့လူဆိုင်ကနေကြည့်ရင်တော့သဘောမတူရင်တော့သူကပြက်နေတယ်ဆိုတော့နားလည်းမလို့တော့ဘူးနော်ဟုတ်ပြီပဋိညာတစ်တည်ဘယ်လောက်ကြာတည်မလဲတဲ့ဘယ်လောက်ကြာတည်မလဲဆိုတော့ထာဝရတည်မှာဖြစ်တယ်ဖျားလုတ်ပေးလိုက်တာကတော့ပဋိညာတစ်ဟာထာဝရတည်ဖို့ပဲဖြစ်တယ်ဒါပေမဲ့အဲ့ဒီပဋိညာတစ်ဟာထာဝရတည်ပေမဲ့ယခုတင်နေကျွန်ုပ်အသက်ရှင်နေခြင်းမှာယခုခွင့်မပြုရင်ခွင့်မပြုတဲ့အချိန်ဟာပဋိညာတစ်ကပြတ်သွားရပဋိညာတရားတစ်ကပြတ်သွားရမနေ့မိုးလင်းလာနဲ့စသဖြင့်ပေါ့ဟိုကိုယ်ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်နိုင်တည်ခြင်းကိုရွေးချယ်မလားအပြင်ယောဂအရာကိုရွေးချယ်မလားရွေးချယ်တဲ့အတိုင်းယုတ်ကထွက်သွားတာလေအဲ့တော့ပရိညာတရားတစ်ကတော့တင်းဝိညာဉ်ထဲကနေသူဖြစ်တဲ့အတိုင်းလှုပ်ပေးနေပြီမဲ့တင်းရဲ့စိတ်လုံးဟာ Facebook လားတည်င်းလားနိုင်ငံကြီးလားကောက်ကြည့်လိုက်ပြီဆိုတော့ ਨੇ အဲ့ဒီတရားတစ်ကပြက်နေရဘယ်အထိပြက်သွားလဲဆိုတော့ဟိုထာဝရအထိပြက်သွားတယ်ဘယ်တော့မှစရလဲဆိုတော့ယခုတင်ခွင့်မပြုတဲ့အချိန်ကစပြီးတော့ပြက်သွားတာဖြစ်အမေကဲဒါဆိုရင်နောက်ထပ်အမေကိုတခုဖခင်ကလူနဲ့ပေါင်းရင်ဘယ်လိုပေါင်းသလဲတဲ့နော်ဖခင်ကလူနဲ့ပေါင်းရင်ဘယ်လိုပေါင်းလဲလို့ပြောရင်ကျွန်တော်တို့လူရဲ့တင်ချာကဏ္ဍရတော့1ပေါင်း1ပေါ့နော်1ပေါင်း1အဲ့လိုပေါင်းတယ်ဒါပေမဲ့ဖခင်ကအဲ့လိုမပေါင်းချင်ဘူးတဲ့ဘယ်လိုမပေါင်းချင်ဘူးလဲဘယ်လိုပေါင်းလဲဆိုတော့1အပေါင်း1ညီမြချင်း1ပဲဖခင်ကပြန်ပြီးတော့ရချင်တာဆိုတော့အဲ့ဒီအသက်တစ်ခုတည်းကိုပဲအတူတူဘာရှင်ဖို့ဖြစ်တယ်။တင်းနဲ့ကျွန်တော်ကအဲ့ဒီဖရားရဲ့အသက်ကိုပဲအားလုံးအတူတူဘာရှင်ဖို့ဖြစ်တယ်။ဖရားကကျွန်တော်နဲ့လာပေါင်းလိုက်ပြီအဲ့ပေါ့သူ့ရဲ့အသက်ကိုပဲကျွန်တော်တို့အတူတူဘာရှင်ဖို့ဖြစ်တယ်။ဆိုတော့တစ်အပေါင်းတစ်ဥမာကဖရား90ကျွန်တော်90ဆိုအဲ့လိုမျိုးမဟုတ်ကျွန်တော်က90အသက်ရှင်မယ်ဖရားက90လုပ်ပေးလို့မျိုးမဟုတ်အကုန်လုံးသူ့ရဲ့အသက်နဲ့ပဲရှင်ဖို့တစ်အပေါင်းဖရားနဲ့ကျွန်တော်ပေါင်းဖရားအဲ့လိုဖြစ်စေချင်တာ။အာမင်။ဆိုတော့အကြောင်းပဋိညင်ဆိုတာဒါလေအဲ့ဒါဘုရားသခင်ရဲ့ခွန်ရဲလို့ခေါ်တဲ့ဒီစာအုပ်လေဘုရားသခင်ရဲ့ခွန်ရဲဆိုတဲ့စာအုပ်လေးရှိတယ်။အဲ့ထက်မှပါတယ်မေခွန်းလေးတွေပေါ့။အဲ့ဒါလေးကိုကျွန်တော်စာရင်းနဲ့အခုခုနကကျွန်တော်ပြောသွားတာတစ်ကနေ16 ठी ပဲရှိသေးတယ်။သူက23 ठी ရှိတယ်။နော်ကျေးဇူးပြုဘုရားကိုပြန်ပြီးတော့စာချေပါစားပါ။အခုကျွန်တော်ဒီပဋိညင်ဆိုတဲ့စကားလုံးဟာတိတ်အရေးကြီးတာ။ခရစ်တော်၌လည်းအရေးကြီးလို့ပဋိညင်ဆိုတာလည်းအရေးကြီးပါတယ်။ယုံကြည်သူဖြစ်ပြီးတော့ဒီပဋိညင်တရားကိုမှနားမလည်ရင်ကျွန်တော်အသက်ကမရှင်တတ်တော့ဘူး။ဖခင်ကိုချစ်လားဆိုချစ်တယ်။ဒါပေမဲ့ချစ်နီးမမှန်ဘူးဖြစ်တယ်။ဘာကြောင့်လဲဆိုတော့ဖခင်ကဖြောက်မတ်တော်ဖခင်၊တစ္ဆာရှိတော်ဖခင်၊တရားတော်ဖခင်ဖြောက်မတ်တဲ့အတိုင်းလှုပ်လှုပ်တယ်။သူ့ရဲ့တရားတိုင်းသူကအလုပ်လုပ်နေတာ။နောက်ပြီးပြောရင်နားလည်အောင်ပြောရင်သူကိစ္စသူလုပ်နေတာ။လူအတွက်ဟိုလူကဒီလောက်တက်နိုင်နေနောက်ကြည့်ပြောရင်သူ့လမ်းနဲ့သူသွားနေတာသူ့ရိုးနဲ့သူသွားနေတာလေမေးအဲ့ဒါကျွန်တော်တို့ကအောက်ကြနေလို့ဘုရားကဒီလိုလာဆင်းပေးမလို့မထင်နဲ့သူ့လမ်းစဉ်ထဲမှာကျွန်တော်တို့ကရှိနေဖို့အရေးကြီးတယ်အဲ့ဒီသူ့လမ်းစဉ်ပြောရင်သူ့ပရိညင်ကိုပြောတာပေါ့အဲ့တော့ကျွန်တော်တို့ဟာဒီနေ့ပရိညင်တရားသစ်မှာဘုရားကခရစ်တော်အားဖြင့်ပဲအလုတ်လုံနေတယ်ခရစ်တော်၌ဆိုတာသိဖို့ဆိုတာပရိညင်တရားကိုသိမှခရစ်တော်၌ကိုသိမှလေအဲ့တော့ပဋိညင်တရားတစ်မှာခရစ်တော်ထဲကနေပဲဖခင်အလုံးလုံးနေတယ်ဆိုတော့သင်မြင်တတ်မှခရစ်တော်ရဲ့အပြင်ဘက်ကအရာတွေကိုသင်ဟာညင်းပယ်တတ်မှာဖြစ်တယ်ဒီနေ့ကျွန်တော်တို့ခရစ်တော်ရဲ့အပြင်ဘက်ကနေပြီးတော့မှအချိန်တွေငွေတွေအစွမ်းတွေအကုန်ခံနေတဲ့အရာတွေအားလုံးဟာကောက်ရိုးမျက်ချောက်တစ်သားကောက်ရိုးမျက်ချောက်တွေပဲဖြစ်နေတယ်နော်အဲ့တော့ကျွန်တော်တို့ဟာရှိနေတာကပဋိညင်တရားတစ်ထဲမှာရှိနေပြီးတော့မှတည်နေရတာမှလည်းဝိညာဉ်ထဲမှာရှိတဲ့ခရစ်တော်နဲ့တည်နေရမှာဖြစ်တယ်အချိန်အစွမ်းဘဏ္ဍာအလုံးစုံကိုလည်းအဲ့ဒီဝိညာဉ်ထဲမှာရှိတဲ့ခရစ်တော်အားဖြင့်ပဋိညာတရားတစ်တရားအတိုင်းကျွန်တော်ဟာယင်းဤမြုပ်နံမှာထာဝရတည်မှာဖြစ်တယ်ဆိုတော့ကိုယင်းဤမြုပ်နံမှာထာဝရတည်သလိုယင်းဤမြုပ်နံမှာလည်းစပွားကျွန်တော်တို့တိုးပွားရင်ခံစားရမှာဖြစ်တယ်ဟိုထာဝရကာလအထိလေနော်ဟိုကျွန်တော်တို့ဟာရှိသမျှအချိန်အစွမ်းဘဏ္ဍာကိုမဟုတ်တဲ့နေရာမှာခရစ်တော်ရဲ့အပြင်ဘက်မှာသွားပြီးတော့ယင်းဤမြုပ်နံမြည်အချိန်ကုန်ငွေကုန်လူပန်းဟိုလေရောက်တော့ဆုတော့ရတယ်တစ်သားကောက်ရွံ့မျက်ချောက်ဆိုရင်တေရောအကြောင်းအခုကလေးကကျွန်တော်တို့ကြားရတဲ့အရာတွေဟာ
ဘုရားကျွန်တော်တို့ကိုတိတ်ချစ်လုံးလို့ဘုရားကကျွန်တော်တို့ရယူနေတာဖြစ်တယ်ဘုရားကကျွန်တော်တို့ကိုဟိုးရှေးမစွာတွေကပရိညင်ပြုတ်ထားတဲ့အတိုင်းယခုလည်းပရိညင်တရားတင်နဲ့ဆက်ပြီးတော့ပြုတ်နေတယ်အဲ့ဒါကိုကျွန်တော်တို့ဟာသဘောတူဝန်ခံရင်းနဲ့ပရိညင်တစ်ထဲမှာအသက်ရှင်တော့ဘုရားသားကြီးများဖြစ်ပါမည်ကြောင့်ဤနှုတ်ကတော်အပြည့်စီစဉ်ပါတယ်ရောက်ချင်းတိုင်းကိုဘုရားခင်အသာ၍အလင်းပေးပါစေအာမင်အာမင်အာမင်Amen.